အားလုံးမင်္ဂလာပါ JDC အမေနဲ့ပါကျွန်တော်တို့ဒီ layout တွေနဲ့ပတ်သက်ပြီးတော့ဗောနော flutter ရဲ့ layout တွေနဲ့ပတ်သက်ပြီးတော့မှာ single child widget layout တွေကိုကျွန်တော်လေ့လာခဲ့တယ်ပြီးတော့မှာ multi child widget layout တွေကိုလေ့လာခဲ့တယ် okay ကျွန်တော်တို့ဒီလေ့လာခဲ့တဲ့ layout တွေကိုအသုံးပြုပြီးတော့ဗောနော်ကျွန်တော်တို့နမူနာပုံလေးတစ်ခုကိုကျွန်တော်တို့လက်တွေ့ရေးကြည့်ကြအောင်ပါဗောနော်သူတို့တွေကဘယ်လိုလုပ်ရင်ဘယ်လိုဖြစ်တယ်ဆိုတော့ကျွန်တော်သိပြီးတော့နောက်ပိုင်းမှာအကိုလိုချင်တဲ့ပုံစံလေးရအောင်လေ့လာခဲ့လေ့လာခဲ့တဲ့အရာတွေကိုအသုံးပြုပြီးတော့မှာရေးသားကြည့်ကြအောင်ပါနော်ဒီနေ့ကတော့ကျွန်တော်ဒါလေးကိုစမ်းပြီးရေးကြည့်ထားပါတယ်ဗျအဲ့ဒါအဲ့ဒီပုံစံလေးကိုဗောနော်ကျွန်တော်တို့ဟိုရေးကြည့်ကြအောင်ပါနော်ဘယ်ပုံစံလဲဆိုတော့ခဏလေးဦးဗျာ okay ဒီပုံလေးဗောနော်ဒီပုံလေးကိုကျွန်တော်တို့ဒီဟိုလက်တွေ့ဆွဲပြီးလေ့လာကြည့်ကြအောင်ဗောနော်ဒီပုံမှာကြည့်မယ်ဆိုလို့ရှိရင်ဒီ UI မှာဗောနော်ပေါ်သွားတော့ app bar လေးပါတယ်ဗောနော်app bar လေးထဲမှာကျွန်တော်တို့ကဒီ home ဆိုတဲ့ icon လေးကပါပြီးတော့မှာ title မှာ the bikers ဆိုပါတယ်ဗောပြီးရင် level 1 file ကိုကျွန်တော်ဒီကြည့်မယ်ဆိုရင်ဒီမှာဒီ title ဒီခုပါတယ်ဒီမှာ image ပါတယ် image ပေါ်မှာစာလေးတွေပါတယ်ပြီးတော့မှာဒီရောက်မှာဒီ icon လေးနဲ့စာလေးနဲ့ဒီမှာ icon လေးတွေပါတယ်ဗောနော်ပြီးတော့မှာဒီအောက်မှာဒီ title လေးတွေနောက်ပြီးတော့မှာဒီလိုမျိုး cut လေးတွေပါတယ်ဗောနော်ကြည့်မယ်ဆိုရင်သူဒီ UI လေးတစ်ခုကိုဖြစ်ဖို့အတွက်ကျွန်တော်တို့က layout component တွေကိုကျွန်တော်တို့လေ့လာခဲ့တဲ့ layout component တွေကိုကျွန်တော်အသုံးပြုပြီးရတာဖြစ်ပါတယ်ဗောနော်ဒီ main page ကိုကြည့်မယ်ဆိုရင်ဒါကကျွန်တော်တို့အပေါ်ကနေပြီးတော့မှတောင်းတောင်းလိုက်စီသွားတဲ့ဒီ widget တွေကိုစီပြီးသွားတဲ့အရာတွေဖြစ်တယ်ဗောနော်အဲ့တော့အဲ့ widget တွေကိုကျွန်တော်တစ်ခုချင်းဟိုရေးကြည့်ပြီးတော့မှစမ်းသပ်ကြည့်ကြရအောင်ဗောနော် okay အဲ့တော့ကျွန်တော်ပထမဆုံး project ကိုစပြီးကြည့်ဆောင်လိုက်ကြရအောင်ခင်ဗျာကြားမလို့ကျွန်တော် test theme မှာထားတာလည်းဒီပေါ်ရ test theme မှာ lcd ဆိုပြီးတော့မှာ flutter တွေ mode တွေမှာ okay ကျွန်တော်တို့ဒါဆို project တစ်ခုဆောင်အောင် flutter name ကတော့ကျွန်တော်တို့ create ဆိုပြီးတော့မှာ layout demo ဆိုပြီး layout demo ဆိုပြီးကျွန်တော်တို့ဒီ ui လေးကိုစမ်းပြီးရေးဖို့အတွက် project တစ်ခုဆောင်လိုက်အောင်နော်okay ကျွန်တော်ဒါဆိုလို့ရှိရင် project ဆောက်လို့ပြီးသွားပါပြီဗောနော် project ဆောက်လို့ပြီးသွားပြီဆိုရင်ကျွန်တော်တို့ set ပြီးတော့มา cd ဆိုပြီးတော့มา cd ဆိုပြီးတော့มา layout တွေမျိုးတွေကိုကျွန်တော်တို့ဝင်ကြည့်အောင်ဗောနော် code တွေကျွန်တော် code ဖွင့်လိုက်အောင်တစ်ဆင့်ချင်းကျွန်တော်တို့စောစောလိုချင်တဲ့ UI လေးရအောင်ကျွန်တော်တို့ကတစ်ဆင့်ချင်းရေးသားတော့ကြည့်ကြရအောင်ဗောနော်ရေးသားကျွန်တော် project ထဲမှာရှိတဲ့ template ကြီးကိုဖြတ်ပလိုက်ရအောင်ဗျာ import ဆိုပြီးတော့มาကျွန်တော် package က flutter တွေက material ကိုကျွန်တော်တို့ import လုပ်လိုက်ရအောင်နော်ပြီးရင် stage widget တခုကိုကျွန်တော်ဒီဆောင်ပြန်နာမည်ကတော့ my app ပဲပေးလိုက်အောင် okay main ရေး run app ဆိုပြီးတော့มาကျွန်တော် my app ကိုကျွန်တော်တို့ရေးထားရအောင် okay ဒီမှာကျွန်တော် material app ကိုကျွန်တော်တို့ယူလိုက်မယ်debug banner ကို false ပြပြီးတော့မှ home နေရာကိုကျွန်တော် scaffold နဲ့ကျွန်တော်ထားလိုက်ပါတော့အဲ့တော့ကျွန်တော်ဒီမှာပါတဲ့ပုံလေးမှာပါတဲ့ title လေးကိုကျွန်တော်တို့ရင်လုပ်ကြည့်အောင်နော် title လေးကိုကျွန်တော်တို့ရင်လုပ်ကြည့်အောင် scaffold မှာကျွန်တော်ဒီ app ပါကျွန်တော်ထည့်မယ်ပေါ့နော်bar ဆိုပြီးကျွန်တော်ထည့်လိုက်တော့ a bar ထည့်လိုက်တော့ဗောနော်ပြီးရင်ဒီထဲမှာကျွန်တော်တို့ဒီ leading ဆိုတဲ့ထဲမှာ leading ဆိုတာထိဆုံးကပြနေတဲ့နေရာဗောနော်ကျွန်တော် icon လေးတစ်ခုထည့်ကြည့်မယ်ဗော icon ဆိုပြီးတော့မှာ okay ဒီကိုကျွန်တော် icon ထဲမှာ icons home ဆိုကျွန်တော်ပြလိုက်အောင်ပြီးရင် title တွင်မှာကျွန်တော်တို့က test ပြီးတော့မှာ title ကကျွန်တော်ဒီမှာစာပေါ်ပြီးဟာ the bikers ဒီ sheet the biker ဆိုကျွန်တော် title လေးပြလိုက်တော့
range ရောက်မြောက်ကျွန်တော်တို့ဒီ login နဲ့ပုံစံရရင်လားဆိုတာကိုကျွန်တော်ပြန်ကြည့်အောင်ကျွန်တော် run နေတဲ့အချိန်မှာကျွန်တော်ခဏဆောင်းလိုက်အောင်ဘာလို့သူကအထိုက်ရောက်တော့နည်းနည်းကြာပါလိမ့်ဗျာโอเคကျွန်တော်တို့ app လေး run လာပါပြီဒီမှာဒီ icon clip ပါတယ် the bikers ပါတယ်ဒါပေမဲ့အကြောင်းမတူသေးဘူးပေါ့နော်အကြောင်းတွေကိုကျွန်တော်သတ်မှတ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီ material app ချင်းမှာကျွန်တော်တို့ကthing ဆိုတော့ကျွန်တော်သတ်မှတ်လို့ရတယ်ပေါ့နော် thing ချင်းမှာကျွန်တော်တို့က dhcm thing ဆိုပြီးတော့မှာဒီ thing နဲ့မတူလို့ကျွန်တော်ဘာလို့ကျွန်တော်လဲဆိုတော့ thing တွေထောက်လို့ကျွန်တော်ပြော thing တွေထားလေးမှာကျွန်တော်တို့က light ကိုကျွန်တော်ယူထားရအောင်ပေါ့နော် light ယူပြီးတော့မှာကျွန်တော်တို့ဒီမှာ copy width ဆိုတာကိုကျွန်တော်သုံးပြီးတော့မှာသူရ primary color primary color ကိုကျွန်တော် col as color ဆိုပြီးတော့မှာကျွန်တော်ဒီနေရာမှာ red ဆိုပြီးလိုက်အောင် red ဆိုပြီးချောင်းအောင် light thing ကိုကျွန်တော်ပြင်လိုက်တယ်ပြီးတော့မှာဒီသူရ primary color ကိုကျွန်တော် red လုပ်ပြီးချောင်းလိုက်โอเคဒီပုံစံတော့ကျူလာပါပြီဗောနတိုင်တယ်လीတော့ကျွန်တော်တို့ဒီ app ပါလीတော့ကျွန်တော်တို့ရောင်းပါပြီဗောနကြောင်ပြင်ကျွန်တော်ဒီအောက်မှာပါမဲ့အရာ body ကိုကျွန်တော်တို့ပြင်ကြည့်အောင်ပါနော်body နေရာမှာကျွန်တော်ဒီ app body လေးနောက်ပိုင်းမှာကျွန်တော် body ကိုကျွန်တော်စိတ်ရေးပါပါနော် body မှာကျွန်တော် padding ထည့်ပေးခြင်းနေပြ padding ဆိုပြီးတော့မှာ padding ထည့်ချလိုက်အောင် padding ကိုကျွန်တော်တို့ edge insert ချင်မှာကျွန်တော်တို့ဒီ symmetric ဆိုကျွန်တော်ပြလိုက်အောင်သူ့ရဲ့ original ပုံကိုကျွန်တော်ကြည့်မယ်ဆိုရင်ဒီ upper space နဲ့ဒီ back space ရာမတူဘူးပေါ့နော်ညာဘက်ခြမ်းကဒီ horizontal space เนี่ยဒီပုံမှန်ရှိအပေါ်နဲ့အောက်မှာရှိရဲ့ vertical space เนี่ยမတူဘူးဗောနော်အဲ့တော့ကျွန်တော်ဒီနေရာမှာ symmetric ရဲ့ horizontal เนี่ยကိုကျွန်တော် 8 လုပ်ပေးမယ် okay vertical เนี่ยကိုကျွန်တော် 16 လုပ်ပေးချလိုက်အောင်ဗောနော်အဲ့ဒီထိတော့ကျွန်တော်တို့ဒီ UI မှာဘာမှပြောင်းလဲသေးမှာမဟုတ်သေးပါဘူးဗောနော်ဘာမှမမီရသေးတဲ့အတွက်ဗောနော် okay သူ့ရဲ့ change ကိုကျွန်တော်တို့ထည့်ရအောင်နော်change ဆိုစတင်တော့မယ်ဆိုလို့ရှိရင်ပရင်းရဲ့ single child လေးရောက် widget ဖြစ်တယ်ဗောနော်ဆိုတော့ကကြော်ဒီမှာ child တခုကျွန်တော်ယူလို့ရပါတယ်ဒီမှာ test ဆိုကျွန်တော်ယူလိုက်မှာ dht test ဆိုယူလိုက်ဗောနော်test ဆိုယူပြီးတော့မှာဒီထဲမှာကျွန်တော်တို့ဟိုသူ့စာဗောနော်ဟိုစာကိုကျွန်တော်သက်ပြန်ကြည့်အောင်ပါရေးလာတယ်လေတော့ writing on sunny day ဗောနော်ဆိုကျွန်တော်ရေးလိုက် RIDING writing onစီအနေနဲ့ sunny day ဆိုပြီးကျွန်တော်ယူလိုက်တော့အားဖြင့်ကိုကျွန်တော်ဒီမှာပုံမြင်ကြည့်မယ်ဆိုရင်အဲစာလေးတော့တက်လာပြီဒါပေမဲ့ size ကမတူဘူးဖြစ်နေတယ်ဟုတ်လားသူ့ရဲ့ text ရဲ့ theme ဆိုကျွန်တော်ပြင်ပါဘောနော် style ကိုကျွန်တော်သတ်ယူလိုက်အောင် style ရလေကျွန်တော်တို့ဒီမှာ theme set data ကိုကျွန်တော်ယူမယ် themes of ဆိုပြီးတော့မှာ themes of ဆိုပြီးကျွန်တော်ဒီ context ရဲ့ theme ဆိုကျွန်တော်ပြန်ယူပြီးတော့မှာဒီကောင်တက်စ်ဖြစ်တဲ့ test theme ပေါ့နော် test theme ဆိုပြီးတော့မှကျွန်တော်ဒီမှာ okay headline ရဲ့ number 3တော့ကျွန်တော်ယူကြည့်အောင်2000လာပေါ့နော်ဒီမှာကြည့်မယ်ဆိုရင်မတူသေးဘူးပေါ့နော်ဒီလိုနည်းနည်းကြည့်မယ်နေတူပါတယ် number 2တော့ယူကြည့်လိုက်အောင် headline number 2 okay writing on sunny day ပေါ့နော်နည်းနည်းတော့writing on sunny day as in and why through all the things on the menu လောရနေနေကြာနော်writing on sunny day ဘာ font number ဒီမှာကျွန်တော်ဒီမှာ number 3လောက်ကျွန်တော်ပေးပြီးတော့မှာအ
number 3 လောက် பே ပြီးတော့မှသူ့ကို sunday exclamation mark လေးထည့်ပြီးတော့ဖွင့်ကြည့်ရအောင်နော် exclamation mark လေးတစ်ခုကျွန်တော်ထည့်လိုက်လို့ရှိရင်အောက်ကိုတစ်ချောင်းကျိုးသွားပါလိမ့်မယ် headline number 3 ဖြစ်လာအောင်ဒီပေါ့နော်အဲဒါဆိုရင်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ image ဓာတ်ပုံဆက်လာအောင်ပါဘောနော်အဲဓာတ်ပုံလာအောင်ပဲဘောနော်ဓာတ်ပုံကျွန်တော်တို့ဆက်ပြီးရေးကြည့်ကြရအောင်ဘောနော်အဲကျွန်တော်တို့ဒီဓာတ်ပုံကိုယူဖို့အတွက်ကိုကျွန်တော် method ကိုပဲယူလိုက်မယ်ဗျာကျွန်တော် ဖိုတိုဆိုပြီးကြအောင်ဖိုတိုဆိုပေါ့နော်ဖိုတိုဆိုပြီးပြီးတော့မှကျွန်တော်တို့ဒီကော်ပီကိုထည့်မယ်ပေါ့နော်ကျွန်တော် CP ဆိုပြီးတော့မှကျွန်တော်ရဲ့ home object text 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 object ကျွန်တော် writer JPEG ကိုကျွန်တော်ဖိုတိုဆောက်ကိုဖိုတိုဆောက်ကိုကော်ပီကိုချလိုက်မယ်ပေါ့နော်ကော်ပီကိုပြီးတော့နောက်ပိုင်းမှာကျွန်တော်တို့ဒီထည့်မှာပေါ့နော်ကျွန်တော်တို့ဒီ
method ကိုကျွန်တော်ရေးရမယ် method ကိုရေးရအောင် img ဒါ private method ဖြစ်တယ်ဆိုတော့ underscore ကျွန်တော်ပြလိုက်ပါတော့နော်အဲသူကလည်း return ပါပြန်ပါလေပေါ့ okay ဒါကြီးကိုတော့ကျွန်တော်တို့ဒီ pattern ကနေစပြီးတော့အကုန်လုံးယူချောင်းပါလိုက်အောင်ဒါ image ပါဒီ pattern ပြီးတဲ့ဒီ off နေအောင် okay cut လုပ်ပြီးတော့ကျွန်တော်ယူသွားလိုက်အောင်ဒီ image ကိုကျွန်တော်ဒီမှာဆော့ဆော့လုံးကကျွန်တော်ရေးထားခဲ့တဲ့နေရာပေါ့နော် image အောက်မှာကျွန်တော်ကဆော့ဆော့ method ကိုကျွန်တော်ပြန်ခေါ်လိုက်မယ် image ဆိုပြီးခေါ်ချတယ်ကြည့်မယ်ဆိုတူတူပါပဲကျွန်တော်ဆော့ဆော့ကရေးခဲ့တဲ့ code တွေအကုန်လုံးဒီ main column ဆေးရနေပြီးတော့ကျွန်တော် method ကိုပြောင်းရွှေ့လိုက်ရဲ့အဲ့ method ရဲ့ return type ကိုကျွန်တော်ပြန်ယူပြီးတော့return type ကိုပြန်သုံးပြီးတော့မှကျွန်တော်ဒီ main column ထဲမှာထည့်ထားရအောင်ပေါ့နော်ပြီးလို့ရှိရင်ဒီအောက်မှာကျွန်တော်တို့ကကြာကြာရို name ပြလို့ပေးမယ်ပေါ့image ပြီးတော့ to your status လို့ကျွန်တော်ပေးလိုက်အောင်ပေါ့နော် status လို့ကျွန်တော်ပေးလိုက်အောင် okay status ကိုကျွန်တော်တို့ method တခုကျွန်တော်တို့ဒီမှာရေးလိုက်အောင်ပါ status အဲ့တော့ဒီ status ဆံပါလဲဆိုတော့ကျွန်တော်ဒီမှာ row ပဲပါမှာပေါ့နော် row ရှိရယ် okay အဲ့ဒါဆိုကျွန်တော် row ပဲ return ပြန်ထားလိုက်မယ် row ဆိုပြီး return ပြန်ထားrows your ten and all the image being general ပါဆက်လာမှာဆိုတော့ status လာနေမှာပေါ့ status status လာနေမှာဒါပြီးတော့မှသူ့တို့ status ကိုကျွန်တော်လမ်းခေါ်လိုက်ပြီးကောမှာဒီမှာခဏလိုက်ပေါ့နော်အဲကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာပြောင်းသွားပြီလေဆိုတော့ဘာမှအပြောင်းသေးပါဘူးပေါ့နော်အဲ row တွေမှာကျွန်တော်တို့ကဒီဘက်ကတစ် group ဒီဘက်ကတစ် group အဲဒီမှာကျွန်တော်တို့ကဘာလုပ်တာလဲဆိုတော့ space between ကြားထားတယ်ဒီမှာသူ့ရဲ့ star လေးတွေအဲငါတို့ကျွန်တော်ထည့်ထားတယ်ပေါ့နော်အဲအဲ့ဒါကိုကျွန်တော်တို့ရေးကြည့်ကြရအောင်ပေါ့နော်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီမှာသုံးသွားရအောင်ပြ status တွေမှာကျွန်တော်တို့ဘာတွေပါပါလဲပေါ့နော်row တွေမှာဆိုကျွန်တော် children ဆိုရှိမှာ children ဆိုရှိရယ်ဒီ children တွေမှာဘာရှိအောင်လဲဆိုဒီမှာနောက်ထပ် row တစ်ခုရှိရယ် row တစ်ခုရှိရယ်ပေါ့နော် okay ပြီးရင်နောက်အောက်မှာလည်းနောက်ထပ် row တစ်ခုရှိရယ် okay row တစ်ခုရှိရယ်ပေါ့နော်အဲ့သူတို့ရဲ့ဒီဟာကိုကျွန်တော်တို့ဘာနဲ့space ချထားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ alignments main is alignments ਆ နေပြီးတော့မှ main is its alignments is space between เนี่ยကျွန်တော်ကပြန်ပြီးချတာတယ် row ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဟိုတည်းဒီဘက်မှာ group ဒီဘက်မှာ group လေးမှာ space between เนี่ยချထားပါရော okay အခုတည်းဒီဘက်မှာဘာမှမပေါ်သေးဘူးပေါ့နော်အဲ့တော့ကျွန်တော်ဒီ row ထဲမှာ children ဆိုကျွန်တော်သတ်ထည့်အောင်ညာ children icon ကျွန်တော်တို့ထည့်မှာ icon ပေါ့နော်icon နဲ့ထည့်တယ် icon as icons ပေါ့နော် icon ဆင်းမှာကျွန်တော်ဒီ calendar ပုံစံလေးရှိတယ်ပေါ့နော်ကျွန်တော်တို့ event ဆိုကျွန်တော်ပြလိုက်အဲ့ဒီနေ့အတွက် icon ပေါ့နော်ဒီမှာ icon လေးတော့ထွက်လာပြီမဲမဲလေးဖြစ်နေပြီနော်သူ့အကြောင်းကိုကျွန်တော်တို့ပြောင်းရအောင်ပေါ့နော်icons မှာကျွန်တော်တို့ဒီမှာ colors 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 green ဆိုကျွန်တော်ပြလိုက် colors green ပေါ့နော် okay ကလာရလာပြီပေါ့နော်ဒါမဲ့သူတို့တွေကကျွန်တော်တို့ဒီပုံကတ်တုံးအားကြီးနေတယ်ပေါ့နော်ပုံကတ်တုံးအားကြီးတော့ကျွန်တော်ဒီမှာ space ထည့်လို့ရတယ်သူ့ packing ထည့်လို့လည်းရတယ်ပေါ့နော်ပြီးတော့မှဒီ image ကိုလည်းကျွန်တော်တို့က packing ထည့်ပေးလိုက်လို့ရတယ်ပေါ့ image မှာကျွန်တော် packing ယူထားရပြ top ယူထားရပေါ့နော်bottom မှာကျွန်တော်ပြလိုက်အောင်ပြ bottom ဆိုပြီးတော့ bottom ကတော့ကျွန်တော်ဒါ4 8လောက်ပြလာမယ် okay 8လောက်ပေါ့နော်အဲ8လောက်ကျွန်တော်ပြလိုက်မယ်ဆိုရင်ကျွန်တော်တို့ image နဲ့သူနဲ့ကတော့နည်းနည်း꿰တော့ပါပြီပေါ့နော်okay image လာပြီးရောက်ပိုင်းမှာကျွန်တော်တို့ဒီ game မှာဘာဆက်လာအောင်လဲဆိုတော့ icon လေးပြီးရင်ကျွန်တော် date လေးလာမှာပေါ့နော်date ကိုကျွန်တော်တို့က test widget နဲ့ကျွန်တော်သုံးပါတယ် test widget ကိုပဲသုံးပြီးတော့မှာဒီ game မှာကျွန်တော်တို့က2020ပေါ့နော်စေလာပိုင်းစေနေဆိုပြီးတော့ကျွန်တော်တို့ရေးထားလိုက်မှာ UI မှာပြင်ကြည့်မှာ Okay font size သေးနေတယ်ပေါ့နော် font size ကိုကျွန်တော်နည်းနည်းပြင်ကြည့်အောင် color လည်းမတူဘူး font size လည်းသေးနေတယ်ဆိုတော့ကျွန်တော်ဒီမှာ style ကိုကျွန်တော်တတ်မှတ်ပြအောင်ဒီ text ရဲ့ text ကိုပြောင်းချင်တာဖြစ်လို့ text ရဲ့ style ကိုကျွန်တော်တို့လုပ်ပြအောင်လေ text style ဒီနဲ့ကျွန်တော်တို့ဆိုလို့ရှိရင်သူ့ရဲ့ color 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 green ဆိုကျွန်တော်ပြလိုက်မယ်ပေါ့နော်ပြီးတော့မှသူ့ရဲ့ size font size font size ကိုကျွန်တော်ကဘယ်လောက်ပေးမလဲ18လောက်ပေးကြည့်အောင်
Okay, già la vivo. E già mettere una cura, c'è un canile, canile, c'è un giallo, ma spesa, scusa, la mia spesa, ho size false, c'è un giusto, ma size false. Size false, vi trovo, width, c'è un lugar, width, c'è un lugar, e glow, c'è un video. Icon, c'è un giallo, ma c'è un box, c'è un video, ma c'è un width, e glow, c'è un video. Da so, icon, tu ne garo, c'è un quadro, no? Not a road, c'è un road, c'è un video. Nave c'è un road, c'è un regime, solo c'è. Ok, tu hai children, se non ti amo, children, se non ti amo, se non ti amo, icon, se ti amo. Ok, ICON, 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 se ICON, S, icon, SG, star, se io amo, star, se non ti amo, video, ma tu ga, tu hai star, se colors, colors, are COLORS, colors, green, se non ti amo, star, se colors, green, se non ti amo, c'è il loro, già la vivo. Nagulogena sarà copy copy video ma c'è non te ho no? C'è una non c'è non ok c'è ringa non c'è la vita mette la roba c'è non trovo che usa in generale paro tu go c'è non va have to quello be like e tu lo c'è non va border alert solo border lo c'è non be like adesso ci sono tutto solo una gira le pose nero te vuole lo ti ok adesso ci sono se bisogna di amore ti conosco già caccio event title sarà più ci sono se ti conosco già event title ci sono ancora io ma tu non ricordo schedule o giango o ciò ma già sa più ma più con la guida video la fai da bene e più tanto ma se non hai già intermesso a me, ma non ho secondo me, non hai già intermesso a me. Quindi, se non hai già intermesso a me, non ho già intermesso a me. Allora, se non hai già intermesso a me, non ho già intermesso a me. Quindi, se non hai già intermesso a me, non ho già intermesso a me. Abbiamo seguito la giornata, non da solo c'è event title, so c'è la giornata. Main title, quindi la schedule, event title, vuoi vedere? Status, quindi non va bene. E già vale, so colon zero, c'è io, c'è la giornata. C'è solo una tagliare, vale, video image vale, quindi status vale, video event title, vale, ok, event title, c'è la giornata, metà di cui vuoi, c'è la giornata. Main flow you general change in the yamana event title event title to what are body pull out see time video so don't you know to come out to the column so general you lay on columns so general you don't like it okay to see my the event title don't do the any length on I mean event title ကျွန်တော်တို့ဒီ main row main column နေရာနေကျွန်တော်လမ်းခေါ်တာ။အဲဒီ column ဆဲမှာကျွန်တော် children စေပါမှာပါနော် children စေပါရယ်။အဲ children suggest စေပါမယ်။အဲ test ကကျွန်တော်တို့ကအဲ come and join us need to come and join us ဆိုကျွန်တော်ရေးထားရယ်။အဲ exclamation mark လေးပဲပါရယ်။အဲ not a test to go by not a test to go at all not a test group by not a test group or Dima Male is a lord to think shit down in my job. Daniel, shall you know? So we generally, you know, okay. I'll generally, you know, with a penny, but we'll be all the days. Hobby through Jarry much and a space lady in a teaching. Di column so c'è una betting tela che ho, no? Betting so c'è io, ma. Poi, quello che ho male. Stanno c'è una di... Oh, non è tale, ho, mia. Only in tale, ho, only in tale, ho, ma. Tocco, quello che ho, mia. Tocco, c'è una social, ho, mia, ho, social. Tocco, social, ho, mia, ho, no? Ho, io, non, di, c'è, ho. Non è, non è, mia, non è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 , Nessalila baby roma bocciamo bocciamo generoso ciolo pirello.
schedule agent ဆိုကျွန်တော်ကြီးလိုက်အောင်နော် schedule agent ဆိုလဲကျွန်တော် expand expand agent ကျွန်တော်တို့ကြီးလိုက်မယ်နော် chain ကတော့ပြာကျွန်တော်တို့ဒါတော့ cut ဆိုကျွန်တော်ကြီးလိုက်အောင် cut cut object ကိုကျွန်တော်ယူထားလိုက် cut ကိုကျွန်တော်ပြလိုက် okay သူ့ကိုပဲကျွန်တော်တို့ကပြန်ပြီးတော့မှဒီထဲမှာကျွန်တော်တို့က schedule agent ကိုကျွန်တော်ပြန်ခေါ်ကြည့်အောင် schedule agent ဆိုနော် schedule agent ကိုနှစ်ခုခေါ်မှာပေါ့နော်schedule agent ဆိုပြီးခေါ်လိုက်နှစ်ခုခေါ်လာတယ်ဒီမှာလည်းကျွန်တော် schedule agent ကိုဒီချိန်ထဲမှာလည်းကျွန်တော်ပြန်ပြီးနှစ်ခုထပ်ခေါ်လာတယ်အခွက်လေးခွက်ရှိတော့ဗျာကျွန်တော် row တစ်ခုအတွက်ကိုဒီ item တစ်ခုရင်းစီကိုကျွန်တော်ထည့်ထားလိုက်ကျွန်တော်ဒီမှာပြန်ကြည့်မယ်ဆိုရင်ဘာမှတော့မထွက်လာသေးဘူးပေါ့နော်schedule ကိုကျွန်တော်တို့ခေါ်ထားတယ်ဒါမှ schedule agent ထဲမှာကျွန်တော်တို့ဘာမှမရေးရသေးဘူးပေါ့နော် cut ဆိုပြီးကျွန်တော်တို့ expanded ဆိုပြီး cut ချထားတယ် okay သူ့ရဲ့ color ကိုကျွန်တော်ထည့်ကြအောင် color ဆို C O L O R S colors amber လောက်ထည့်ကြအောင်နော်ပြီးမှကျွန်တော်ပြန်ပြောင်းဟုတ်ကြလားသိ cut ချက်မှာဘာမှမပါသေးဘူးလား chain ကိုကျွန်တော်ထည့်ကြအောင်ဗျာသူတို့တွေက expanding our catch ဖြစ်တယ်ဗောနော် amber ပါပြီးတော့မှာ cut ထဲမှာကျွန်တော် chai ယူကျွန်တော်ထည့်ကြအောင် chai chai နေနေကဘာစီကိုသုံးမလဲဆိုရင်ကျွန်တော် test ကိုသုံးမှာ test test ကိုသုံးပြီးတော့မှာဒီမှာတစ်ခုတော့ကျွန်တော်ရေးကြည့်အောင်ဗောနော် launch or start ဆိုကျွန်တော်ရေးထားကြည့်အောင်Okay, ချွတ်ချွတ်ချွတ်လာပြီဗောနော်expanded row ဒီမှာဒီကောင်လေးကို expand လုပ်ချပေးမယ်ကတ်တွေရောက်တော့ရောက်လာပြီဗောနော်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့က chain မှာကျွန်တော် expand နှစ်ခုလုပ်ချပေးမယ် schedule items to expandဒီကတ်က expand နဲ့ဖြစ်ဖို့နဲ့တူရယ်ပေါ့နော်ကြည့်ရအောင်စလုံးတော့ပါလာပြီဒါမှမဟုတ်သူတို့ကဖြစ်မလာလိမ့်ဘူးဖြစ်နေတယ်ပေါ့နော် expand ဖြစ်မလာလိမ့်ဘူးဖြစ်နေတော့chain ကတော့ okay ရယ်ပေါ့နော်ဒီ columns မှာဒီ rows တွေက expand နဲ့ဖြစ်သွားတာနဲ့တူရယ်ဗျာ row တွေက expandလိုက်မဖြစ်သွားဘူးနော် okay ကျွန်တော်တို့ပြင်ကြည့်အောင် cut တော့ကျွန်တော်ထည့်ရရှိရာတွေကိုကျွန်တော်တို့ရင်ထည့်ကြည့်လိုက်အောင်နော်သူ့စီမှာပါတာကဒီစာချောင်းကသူ့ရဲ့ပုံစံကြည့်မယ်ဆိုရင်ကျွန်တော်တို့ကစာချောင်းက၃ချောင်းဖြစ်တယ်ဗောနော်အပေါ်ဆုံးက locations ပြီးရင် times ပြီးရင် title ဆိုပြီးလာမှာဗောနော်အဲ့တော့စာချောင်း၃ချောင်းကိုကျွန်တော်တို့ယူလိုက်အောင်ဗျာစာချောင်း၃ချောင်းဗောနော်စာကြောင်း၃ချောင်းကိုကျွန်တော်တို့ယူလိုက်ရအောင်ဘောနော်ဒီဒီကတ်တစ်ဒီစကေဂျူအိုက်ဂျန်ထဲမှာကျွန်တော်တို့ string ဆိုပြီးတော့မှာ location locations ရယ်နောက်ပြီး string ဆိုပြီးတော့မှာသူ့ရဲ့ time ရယ် string ဆိုပြီးတော့မှာသူ့ရဲ့ title ဘောနော် title ရယ်ဆိုကျွန်တော်ယူလိုက်အောင်ဒါဆိုရင်ဒီစကေဂျူအိုက်ဂျန်စီမှာကျွန်တော်တို့ကဆိုဆိုတော့က location စီကျွန်တော်ပြလို့မရမပြလို့မရ location ကပါလဲဆိုတော့ကျွန်တော်ရန်ကုန်ကနေစမယ်ပေါ့ရန်ကုန်ကနေစမယ်ပေါ့ပြီးရင် time time ဆိုကျွန်တော်ပါလိုက်ဆိုတော့ကျွန်တော်တို့ကနေဒီမှာကြည့်မယ်ဆိုရင် time ဆိုလို့ရှိရင်ကျွန်တော်6နာရီရာနေ6နာရီအေးမှာမနေ့6နာရီနေစချက်မယ်ပေါ့6နာရီနေစချက်ပဲပေါ့ပြီးရင်ပြန်မှာဒါပါလို့ရတယ်ဆိုတော့ let's go နဲ့တွေ့တယ်ကျွန်တော်ကြည့်အောင် let's golet's go ဗောနာဒီလိုချက်လာတယ်ပြီးတော့မှဒီ schedule item ဆိုကျွန်တော်က copy ပဲကူးစောင်းလိုက်အောင်များပါလို့ဆိုတော့ချက်ချက်ပါတယ်ဗောနာ copy ပဲကူးပြီးတော့မှအောက်မှာဖြည့်စောင်းလိုက်အောင်လေးလိုလိုပါလာရောရန်ကုန်ပြီးတော့ကျွန်တော်က view ကိုရောက်မှာ ph1 view ကိုရောက်မယ်ဗောနာရန်ကုန်ပြီးရင် view ရောက်မယ်ဒီမှာတော့ဘယ်နှစ်နာရီလဲဆိုတော့ခုနှစ်နာရီခွဲနေတူတယ်ခုနှစ်နာရီခွဲခုနှစ်နာရီခွဲတော့ဖြစ်နိုင်ပါမလားမသိဘူးခွန်ခွဲပေါ့နော်
Già il coffee time, no? Coffee time, qui la io, no? Piro, sotto naipo, ma tamu, io me, no? G, tamu, no? Tamu, sotto qui la ma, io me, tamu, lunch. Lunch, no? Pi, manalevo. Manalego nene ngana yi saro sakura nai PM saro chino ngā we ti ya mani ki ngā PM mo ti ya mani sakura mo hu wana okay da go yao me hu pi rai da me chino di ma ba ma a pi yan di dwe ba ma ma di di wana okay da so chino di item se ma chino test ku wa yu ta ne da ho chino wa columns ni ne chino pian pian wa me padding widget so chana column mu thome da rn channel so thom pi lo ma tu ko chana lo wa ho list e ho pyan the pi lai okay test chat ba me pyin tu time ba me pyin test ma so location time pyin title ba no tu ba locations pyan me ne tu locations locations pin to a time to ga title ဖြစ်ပါလိမ့်မယ်ဟုတ်တယ်ဖြစ်လိမ့်မယ်ဟုတ်လား okay ကျွန်တော်ဒီမှာကြည့်နေစင်ကရလို့ရလာပြီဟုတ်လားရလို့ရလာပြီဟုတ်လား spaces ကျွန်တော်တို့သူ့ရဲ့ alignments ကိုကျွန်တော်တို့အလေရောက်အောင်ကျွန်တော်ချိန်လိုက်ရအောင်ဟုတ်လားအလေရောက်အောင်ကျွန်တော်ချိန်လိုက်ရအောင်ဒီ columns နဲ့မှာကျွန်တော်တို့ကသူ့ရဲ့ alignments ကိုကျွန်တော်တို့ချိန်ပြင်တာဖြစ်တဲ့အတွက်column ထဲမှာကျွန်တော်တို့က main exit alignment ဆရာ main exit alignment center လို့ပြချလိုက်ရတော့ center ပြင်သူတို့အကုန်လုံးကအလေကိုရောက်လာပြီပေါ့နော်အဲဒါဆိုရင်ကျွန်တော်ဒီမှာဆက်ပြီးတော့မှပြင်ပြင်ဖို့လိုတာက okay ဆက်ပြီးပြင်ဖို့လိုတာကဒီမှာဒါဆိုရင်သူတို့ size ကိုကျွန်တော်ပြင်ရမှာပေါ့နော်အာ okay ဒါဆိုရင် style ကိုကျွန်တော်ချိန်မယ် style test time ပေါ့နော် test time နဲ့မှာကျွန်တော်သူရဲ့font size ကိုကျွန်တော်ပြင်မယ်font size ကဒီချိန်ဆုံးကဟာကကျွန်တော်တို့နည်းနည်းလေးကြီးပါတယ်ပေါ့နော်ကြီးရဲ့ဆိုတော့ဒီကောင် 36 ဆောက်ပြီးကြီးအောင် 36 ဆောက်ပြီးကြီးတယ် 36 ဆိုကျွန်တော်ပြင်ကြီးလိုက်တော့အော်ကျွန်တော်ကြီးတော့ရ36မဟုတ် 24 နဲ့တူတယ်ပေါ့နော် 24 လောက်ပြင်ကြီး24လောက်ပြည့်ကြည့်တယ်ချိန်ကတော့ပြဿနာမရှိဘူးပေါ့နော်အောက်ကဒီစလုံး goal နေရာကကျွန်တော်နည်းနည်းထက်ကြည့်ဖို့လိုတယ်ပေါ့နော်အဲဆိုတော့သူ့ကိုလည်းကျွန်တော်တို့က test time ကျွန်တော်တို့ပြန်ထည့်လိုက်ကြာကြောပြီးတော့မှသူ့ကို16လောက်ကျွန်တော်ပြေးလိုက်Okay background ကလည်းကျွန်တော်တို့မတူဘူး text ကလည်းမတူဘူးအပေါ်ကနှုတ်ပြီးတော့မှအောက်ကရှင်းလာတယ်ပေါ့နော်အဲဒီတော့ color ကိုကျွန်တော်တို့ပြောင်းဖို့လုပ်တယ်ပေါ့နော်အဲ color ကိုပြောင်းဖို့တဲ့ဆိုလို့ရှိရင်ကျွန်တော်တို့ color နဲ့text color ကိုကျွန်တော်တို့ light change ဖို့လုပ်တယ်ပေါ့နော်အဲ light change ဖို့လုပ်ပါတယ်အဲဒီတော့ color နဲ့ text color ကိုကျွန်တော်တို့ထည့်ပြီးပါရင်တော့ပြီးသွားပါမှာပေါ့နော် okay ဒါဆိုရင်သူ့ကိုလည်းကျွန်တော်တို့ဒီမှာဒီကောင်ကိုယူပြီးတော့မှ text time ယူလာပြီးတော့မှဒီကောင်က time ဆိုပြီးတော့မှ font size ကိုကျွန်တော်တို့မပေးတော့ဘူးပေါ့နော်font size ကိုမပေးဘူးအဲဒီမှာကြည့်မယ်ဆိုကျွန်တော်တို့ color တွေထည့်ကြည့်ဖို့လိုတယ်ဒါ method တင်မှာကျွန်တော်ထည့်ရအောင်ပေါ့နော်အဲကျွန်တော်ဒါဆိုလို့ရှိရင် color color back color back color အပြီးတော့ color ဒါတော့ color test ရဲ့ color ပေါ့နော် back color နဲ့ test color ဆိုပြီးကျွန်တော်တို့ကယူထားလိုက်မယ်အဲဆိုဒီပုံမှာကျွန်တော်တို့ AI ထည့်သွားပြီ back color ဒီဟောင်းကတော့ကျွန်တော်ဒီမှာ color က s color ဆက် green ကိုကျွန်တော်ယူထားတယ်အဲသူကတော့နည်းနည်းနှုတ်လေးပဲတရားလောက်ပေးတယ်ပေါ့တရားလောက်ပေးတယ်နောက်ထပ် color ဆက်တော့ကျွန်တော် green ကိုယူရဲအမှုပြဒီကောင်က black ယူထားတယ်ဟုတ်ပြီဒီ color နှစ်ခုကိုကျွန်တော်က light ထည့်လိုက်မယ် color ကို light ထည့်လိုက်တယ် color ကို light ထည့်လိုက်အဲသူကတော့ဖြည်းဖြည်းရှင်းသွားမှာပေါ့နော်အောက်ကဟာရရှင်းတော့
သူရဲ့ desk color ကလည်း white ယူတယ်သူရဲ့ desk color ကလည်းကျွန်တော် white ယူတယ်အဲဒါတော့ကျွန်တော်တို့ဒီ share 900နော်900လောက်သွားပြီးတော့မှသူ900လောက်ပေးပြီးတော့မှအာသူကို300လောက်ပေးကြည့်အောင်နော်အဲဒီလိုမျိုး color တွေကိုကျွန်တော်တို့ light ထည့်လိုက်ရောဒါပေမဲ့ဒီ color တွေကိုကျွန်တော်တို့မသုံးရသေးဘူးအဲ back color ကကျွန်တော် cut မှာပေးလိုက်လို့ရတယ် back color ပေးလိုက်တယ်အဲဒီတက်စီမှာကျွန်တော်တို့က color တွေကိုလိုက်ခြင်းတယ် COL က color မှာ color ကိုထည့်သွင်းလိုက်တယ်အဲချစ်စီမှာတက်စီအကုန်လုံးရဲ့ color ကိုကျွန်တော်တို့ပြင်ပြင်ပို့လို့တာပေါ့နော်အဲ COL က color အဲ color ကိုသုံးနေတာ text color ကိုအဲနောက်အဆုံးအတစ်ခုမှာလည်းကျွန်တော်တို့ color ကိုသုံးမယ်အဲသူကလည်း color ပဲဖြစ်တယ်ပေါ့အဲဒါတော့ text color ဖြစ်ပါတယ်ပေါ့ okay အဲ့ဒါဆိုကျွန်တော်တို့ရဲ့ UI ကိုကြည့်မယ်ဆိုရင်အဲဟုတ်ပြီကျွန်တော်တို့ဒီမှာလိုချင်တဲ့ပုံစံကိုရတာပါပဲနော်ဒီမှာခုကျွန်တော်တို့လေ့လာခဲ့တဲ့နေရာမှာကျွန်တော်တို့ဒီဟိုပြီးခဲ့တဲ့ခေါက်က၄ရောက်တင်နဲ့ပတ်သက်ပြီးတော့မှကျွန်တော်လေ့လာခဲ့တာပေါ့နော်ဟိုပြီးခဲ့တဲ့ခေါက်တွေတော့မှကျွန်တော်တို့က၄ရောက်တင်နဲ့ပတ်သက်ပြီးလေ့လာခဲ့တာလေအဲအဲ့ဒီနေရာမှာ padding စီအဲကျွန်တော် alignment စီအဲနောက်ပြီးတော့မှ size စီအဲတာရောကျွန်တော်တို့သုံးပြီးရေးကြတယ်ပေါ့နော်ပြီးတော့မှကျွန်တော်တို့ဒီဟို container လေးရှိတယ်ပြီးတော့မှ row စီ column စီရှိတယ်အဲနောက်ပြီးတော့မှကျွန်တော် stack ရှိတယ်အဲ့ဒါလေးသုံးပြီးတော့မှကိုလိုဂျင်နာလေးရအောင်ကျွန်တော်ဘယ်လိုမျိုးတိစောက်ကြမလဲဆိုတာကိုလည်းကျွန်တော်စဉ်းစားတတ်ဖို့လိုတယ်ပေါ့နော် UI တစ်ခုကိုကျွန်တော်ကြီးလိုက်မယ်ကြီးပြီးရင် तू ကသူ့ထက်မှရှိတဲ့ content တွေကဘယ်လိုဖွဲ့စည်းထားတာလဲဒီဘိုင်းလေးစီကျွန်တော် main အပြင်ဆုံးကနေစကြည့်ပြီးတော့ပါအထည်ချက်ကြီးကိုဘယ်လိုမျိုးသွားနေရလဲဆိုတာကျွန်တော်သိဖို့လိုတယ်ပေါ့နော်အခုကျွန်တော်တို့ရေးထားတဲ့ဟာကိုကျွန်တော်တို့ကအဲဟို touch ပုံအားဖြင့် inspector နဲ့ကျွန်တော်ဖွင့်ကြည့်အောင်ကျွန်တော်ကဘယ်လိုရှိနေမလဲကျွန်တော်တို့ရဲ့ဒီ UI ပုံစံကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်အရင်ဆုံးအပြင်ဆုံးက scaffold လာပြီးတော့မှကျွန်တော် padding လာပြီးတော့မှ columns ဝင်လာတယ်ပေါ့နော် columns ထဲမှာကျွန်တော် text တွေပါတာ text တွေဥပမာပြီးတော့မှ padding ပါပြီးတော့မှအဲ clip တွေပါတာ image ပုံစံပါလာတယ်ပြီးတော့မှဒီအောက်မှာကျွန်တော်တို့ကဒီ row စီတစ်ခုပါတယ်အဲ့ row စီမှာကျွန်တော်တို့က row စီဝင်ပြီးတော့မှ icon စီရအဲ size box စီ text စီကျွန်တော်ဝင်လာတယ်ပေါ့နော်အဲ့ပြီးတော့မှညာဘက် star တွေရ row စီမှာ icon လေးရှိရယ်ပေါ့အဲပြီးတော့မှကျွန်တော်ဒီအဲ့တော့ဒီခုပါလာတယ် packing စမှာ column နဲ့မှာ test နဲ့ခုထည့်ထားရတယ်။အဲ့ပြီးတော့မှဒီအောက်မှာတော့အဲကျွန်တော်တို့ဒီ expand အားလုံးကျွန်တော် expand လုပ်ပြီးလိုချင်တယ်။သူ့ထဲမှာ column ပါလာတယ် column နဲ့မှာ row နှစ်ခုကျွန်တော်တို့ attach ချရတယ်ပေါ့ expand row လေးရှိရအောင်။အဲ့ပြီးတော့မှဒီထဲမှာတော့ကျွန်တော် cut တွေလေးအဲလေးခုရှိကြရအောင်။အဲ့လိုပဲကျွန်တော်တို့ရဲ့ဒီ application တစ်ခုပါပေါ့နော် UI တစ်ခုပါဆိုလို့ရှိရင်ကျွန်တော်တို့ဒီ widget တွေ ਨੇ စုစည်းပြီးတော့မှအဲ widget တွေထဲမှာ UI မှာပြတဲ့ widget တွေလည်းရှိတယ်လို့ဒီအမှန်တော့မပြဘူးဒါပေမဲ့သူ့ရဲ့ chain ကို၄ရောက်ချပေးနိုင်တဲ့ widget တွေအဲ့ဒီ widget တွေကိုသုံးပြီးတော့မှအဲကိုယ့်ရဲ့ဒီ app တွေတခုကိုရေးသားကြရဲဆိုတာတော့ကျွန်တော်တို့သိစေချင်ပါတယ်ဗောနော်ဟိုဒီ video လေးတော့ video တွေရတယ်ဟိုကျွန်တော်ရဲ့ပုံလေးကိုကြည့်ပြီးတော့ဗောနော်ဟို live ပြီးရေးကြည့်စေချင်ပါတယ်ဒီနေ့ကတော့ကျွန်တော်တို့ဒီလောက်ပါပဲခင်ဗျာကျွန်တော်တို့ပြီးတော့မှအဲ channel ကို set လေးလေးလာတော့ကြပါဦးခင်ဗျာ